မောင်တော်မျိုးနဲ့တောင်ပြိုရချောင်းပေါကအနေရှိမြန်မာဘင်္ဂလားဒေ့ရှ်နေဆက်ချန်စီကိုကာရန်ထားမှုကိုဖြတ်စည်းလာကြတော့လူညုံရင်းတက်ဖွဲ့ဝင်းများက6လမ်းပြတ်ခတ်ခဲ့ရတယ်လို့ပြန်ကြားရေးဝန်ကြီးဌာနကချုပ်လမ်း29ရက်နေ့ကသတင်းထုတ်ပြန်ချက်အယအဒီရပါတယ် ကြိုနားနေဆက်ရှိရနေညနေ3:00ခွဲဝန်းကျင်မှာတဖက်နိုင်ငံကလူဆက်နတ်ဦးခံဟာချန်စီယိုးကိုလာရောက်ဖြတ်စည်းနေတာကိုတွေ့ရတာကြောင့်လူညုံရေးတပ်ဖွဲ့ဝင်များမှအော်ခိမောင်းထုတ်ခဲ့တာကြောင့်ထွက်ခွာသွားခဲ့ကြကြောင်းညနေ6:00ဝန်းကျင်မှာထပ်မံရောက်ရှိလာပြီးချန်စီယိုးတိုင်များအားထပ်မံဖြတ်စည်းနေသည်ကိုတွေ့မြင်ရတာကြောင့်တတိပေးအော်ခိပြောဆိုရာထွက်ခွာသွားခြင်းမရှိဘဲပြန်လည်အော်ခိပြောဆိုခဲ့တယ်လို့သိရပါတယ်။ဒါအပြင်ချန်စီယိုးတိုင်တွေကိုလွှံ့နဲ့ဆက်လက်ဖြတ်စည်းနေတာကြောင့်ရဲယာရှိတအူးက MA 11နဲ့6လမ်းပစ်ခတ်ခရာတအူးတံရရရှိသွားခဲ့ကြောင်းသိရပါတယ်။လူညုံရေးတပ်ဖွဲ့ဝင်များဟာချန်စီယိုးအားတော့ စစ်ဆေးကြရမှာတိုင်လေးတိုင်ခန့်ဖြည့်ဆည်းသွားကြအောင်တွေးစီရပြီးထပ်မံမဖြစ်ပွားစေရေးစောင့်ကြည့်လျက်ရှိတယ်လို့သိရပါတယ်။မောင်တော်မျိုးနဲ့တောင်ပြိုရာရေကင်းစခန်း၊မြောက်ဘက်ခိုင်နေရခန့်အကွာတောင်ပြိုရာချောင်းပေါက်အနီးရှိမြမဘချက်မှာရေတိုင်စားပြီးပေ180ခန့်ဖြည့်ဆည်းသွားခဲ့တဲ့ခြံစီရိုးနေရာမှာယာယီတဲတားတိုင်နဲ့တန်းစုချိုးများယာယီပြန်လည်ကားရန်ထားခဲ့တာဖြစ်တယ်လို့သိရပါတယ်။